Hello အားလုံးပဲမင်္ဂလာပါကျွန်မဒီနေ့ပေါ့နော် AutoCAD မှာ test ရေးနည်းလေးပြောပေးပါမယ်စာရေးနည်းလေးပေါ့နော်ကျွန်မကတော့ဒီ MTest ကိုသုံးပါတယ်သူ့ရဲ့ shortcut က MT ဒါမှမဟုတ် T ရိုက်လို့ရပါတယ်ဒီ test နဲ့လည်းသုံးလို့ရပါတယ်ကျွန်မကတော့ဒီ test ကိုသုံးလို့မရှိပါဘူးဒါပေမဲ့ကျွန်မအခုပေါ့နော်စာရိုက်နည်းလေးကိုတစ်ချက်ပြောပြပေးမယ်နော်ဒီ test ကလေးကိုအဲ့တော့ကျွန်မရဲ့ဒီ AutoCAD က grid line တွေပေါ်နေလို့ grid line ကိုဖြောက်တာက F7 ပြီးတော့ကျွန်မကစာရိုက်တာကိုနည်းနည်းလေးရှင်းသွားအောင်လို့ကျွန်မပေလက်မှတ်နဲ့ရိုက်ပြပါမယ်အဲ့တော့format ထဲက unit ကိုတော့ကျမတို့ဒီမှာ engineering ပြောင်းမှာကျမဒါလေးပြောင်းလုပ်နည်းလေးကိုအရင်ရက်ဒီမှာကျမပြောပြီးဖြစ်ပါတယ် okay ပြီးသွားရင်ကျမပေလက်မနဲ့ရိုက်မှာပေါ့နော်ကျမဓာတ်ကိုအရင်ရိုက်ပြမယ်အဲ့တော့ကျမရဲ့ဟာလေးက TT command လေးကသူ့ရဲ့သဘောကကျမ direction ကိုဒီလိုပေးရ direction ကိုဒီတိုင်းလေးပေးရပါနော်ပြီးရင်ကျမစာရိုက်တယ်ကပ်လို့နဲ့ရိုက်လိုက်နော်ကျမကစာရိုက်တယ် direction ကိုဒီတိုင်းပေးရင်သူ့ရဲ့စာကဒီအတိုင်းသွားတယ်ကျမနောက်တစ်ခု sorry DT under ကျမ direction ကိုအပေါ်ကိုဒီလိုပေးတယ်ကျမစာရိုက်တယ်ပြီးသွားပြီဆိုရင် direction ကိုအပေါ်ကိုသိရင်သူ့ရဲ့စာကဒီအပေါ်ထပ်ကိုတက်ပါတယ်နော်အဲ့တော့သူ့ရဲ့စလုံးဖောက်သိကျင်တယ်ဆိုရင်ကျမပြင်ကျင်တဲ့ object ရဲ့ကို select မှတ်ပြီးရင်ကျမ control 1ကိုသွားပါတယ် control 1က property ပေါ့နော်သူ့ရဲ့ဒီမှာစလုံးက contact က AA ဒီမှာစလုံး height က 1.2 လက်မကျမကဒါကို2လက်မလို့ပြောင်းလိုက်ရင်ဒါ2လက်မဖြစ်ပါတယ်အဲ့မှာကျမတို့ကဒီနေရာမှာ AA နေရာမှာကျမ CCC လို့ပြောင်းလိုက်ရင်ဒီမှာ CCC ဖြစ်ပါတယ်နော်အဲ့တော့ကျမကဒါလေးပြီးသွားပြီဆိုတော့ကျမဒါလေးဒီစလုံးဖောင်လေးကိုကျမကပြင်ကျင်တယ်ဆိုရင်ကျမဒါကိုဆက်လက်မှတ်ပါတယ်ထပ်ပြီးတော့တိုးကျင်တာခလဲမှာတိုးကျင်တဲ့နေရာကိုကာစာချပါတယ်ဒီဘက်မှာတိုးကျင်ဒီဘက်ကိုကာစာချပါတယ်အဲ့တော့ဒီလိုလေးပေါ့နော်ကာစာချပြီးတော့ကျမတို့တိုးလို့ရပါတယ်သူ့ရဲ့စလုံး height တွေပါတယ်ကျမတို့ property ကိုပြင်ကျင်ဒါကိုဆက်လက်မှတ်ပြီးတော့ control 1နဲ့တွားပြင်လို့ရပါတယ်အဲ့မှာသူက test height က3လက်မဖြစ်နေတယ်4က4လက်မတွားကျင်4လက်မတလက်မတွားကျင်တလက်မကျမတလက်မလေးလုပ်လိုက်ပါတယ်ဒါလေးက test height တလက်မလေးပေါ့နော်အဲ့မှာကျမကနောက်တစ်ခါထပ်ပြီးတော့ DT နဲ့ကျမ DT နဲ့စာထပ်ရိုက်ပြမယ်နော်ပြီးရင်ကျမ paragraph ရိုက်တာဆိုကျမ under ခောက်ပါတယ် under ခောက်ပါတယ်ကျမဒါလေးပြီးသွားအဲ့တော့ DT နဲ့ရိုက်တဲ့ဟာလေးတွေက under ခောက်လိုက်ပြီးဆိုပေမဲ့ကျမ under တစ်ခု under ခောက်ပြီးတော့တန်းရိုက်တာเนาะဒါပေမဲ့သူကစာလုံးတွေကတစ်ကြောင်းချင်းစီသွားပါရဲ့ paragraph တစ်ခုချင်းစီမသွားပါဘူးစာရိုက်တဲ့ဥစ္စာက under ခောက်လိုက်တာနဲ့စာတစ်ကြောင်းဖြစ်တယ်မူးလုံးချင်လည်းတစ်ကြောင်းချင်းစီရှုလို့ရပါတယ်ဒါ DT ပါနော်ဒါပေမဲ့ကျမကတိတ်မသုံးပါဘူး DT ဘာဖြစ်လို့လဲဆိုတော့ DT ကိုသုံးရင်ကျမတို့ဆက်လက်မှတ်ပြီးတော့ဒီစလုံးဖောက်နေပါကြီးပြောင်းတာတော့ test height တွေပြောင်းတာတော့တိတ်အဆင်မပြေလို့ပါအဲ့တော့ကျမကအခုဒါလေးပြောပါမယ် MT တောင်းမွေတီအဲ့တော့ကျမရဲ့ shortcut ကလေးကိုကျမတီလို့ရိုက်လိုက်ပါတယ်တီလို့ကျမရိုက်လိုက်ပြီဆိုရင်ကျမတို့ဘာပေါ်လဲဆိုကျမတို့ ruler ပေါ်ပါတယ်အဲ့မှာ ruler အဲ့မှာကျမ AutoCAD လို့ရိုက်လိုက်ပါတယ်အဲ့မှာသူ့ရဲ့ဒီဟာပေါ့နော်ကျမဒီဟာကိုပြင်ကျင်တယ်ဆိုဒါကိုဆက်လက်မှတ်ပါတယ်စလုံးဖောင်ကဘယ်လောက်ပြင်မလဲ3လက်မဆို3လက်မဒီမှာရှိရဟာလေးပေါ့နော် 1.2 ဆို 1.2 ပြီးွားရင်ကျမက okay လုပ်လို့ရပါတယ်ဒါလေးပဲအဲ့တော့ကျမကဒါလေးကိုနောက်တစ်ခါတီဆိုပြီးတော့ကျမတစ်ခါထည့်ရိုက်ပါတယ်တီဆိုရိုက်လိုက်တဲ့အချိန်မှာကျမရဲ့ဒီမှာက test format ရှိပါတယ် test format မှာသူ့ရဲ့ name က standard တစ်ခုပဲရှိပါတယ်ကျမတို့ကဘာမှနာမည်မပေးရသေးဘူးအဲ့တော့ကျမတို့ကကိုနာမည်နဲ့ကို format လုပ်လို့ရပါတယ်ကျမ okay လုပ်မယ်เนาะအဲ့တော့ဘယ်ကနေတွားရလဲဆို format ထဲကနေပြီးတော့ test style ကနေတွား format တွေက test style အဲ့တော့ဒီဥစ္စာက test style ကလုပ်ဖို့လိုလားမလိုလားဆိုတာကကိုယ့်ရဲ့ရုံးပေါ်လည်းမူတည်ပါတယ်တချို့ရုံးတွေကသူ့ရဲ့ test style ကို test height ကိုတခါလေးလုပ်ပြီးသားရရှိပါတယ်အဲ့ဒါဆိုတော့သူ့ဟာကိုဆွဲထည့်ပြီးတော့တုံးလို့ရပါတယ်ဒါမှမဟုတ်လည်းကိုကပေါ့နော်ကိုပိုင်လုပ်ငန်းလုပ်တယ်ဆိုရင် test style ကိုလုပ်ထားတင်လားဆိုကျမဆိုတော့လုပ်လိုက်တာပိုအဆင်ပြေပါတယ်ဒါမှအဲ့ဒါကိုရှုသုံးလို့ပါပဲအဲ့တော့ test style ကိုဘယ်လိုလုပ်ရလဲဆိုကျမတို့ဒီကနေပြီးတော့ test style အသစ်ယူမယ်ဆိုကျမတို့လည်းယူပါတယ်
ပဲเนาะပြီးရင်ကျမကအရှိကကျမရဲ့နာမည်ပါကျမ1လို့ပေးပါတယ်ဘာလို့ဟိုပုံမှန်ကကုမ္ပဏီနာမည်ပဲဖြစ်ဖြစ်ကိုယ့်ရဲ့တင်ကြီးတာတစ်ခုခုပေးလို့ရပါတယ်1 4လို့ပေးပါတယ်4ဆိုတာကျမအနောက်က test height ပါအဲ့တော့ကိုက4လက်မှသုံးမယ်ဆိုရင်4လို့သုံးပါတယ်5လက်မှသုံးမယ်ဆိုရင်5လို့သုံးပါတယ်ကျမတို့စုံကဏ္ဍတွေသုံးတာများတော့4 6 8 10အဲ့လိုမျိုးသုံးလို့ရှိပါတယ်2 4 6 8 10ပေါ့နော်ဒါပေမဲ့ဟို1 5တို့ဘာလို့လဲရှိနိုင်ပါတယ်5လက်မှတော့ပါပေါ့နော်ကိုအစီအပြေသုံးလို့ရပါတယ်ကျမကတော့4လက်မှသုံးမှာမို့လို့နာမည်ကို1 4လို့ပေးရင် okay လုပ်တယ်ဒီမှာနာမည်လေးကဝင်သွားပြီအဲ့မှာ test height ကကျမကဒီမှာ4ဆိုရင်ကျမကဒါကို4ဆိုတာဘာအတွက်လဲဆိုတော့သူ့ရဲ့ test height နဲ့ဒီကဟာလေးနဲ့တူနေမှာဖြစ်ပါတယ်အဲ့ဒါကိုယ့်ရဲ့နာမည်ကိုကြည့်လိုက်တာဒါက4လက်မနဲ့လောက်ထားလား5လက်မနဲ့လောက်ထားမှာသိအောင်လို့ဒီကဟာလေးနဲ့ဒါလေးနဲ့အတူတူလုပ်ပြီလားပြီးတော့ font name ကကျမတို့ကကြိုက်တဲ့ဟာသုံးလို့ရပါတယ်ဒါပေမဲ့ကိုကပေါ့နော်ဟို14ကို Arial သုံးမယ်16ကို Times New Roman သုံးမယ်လို့5လုပ်မယ်လို့အဲ့လိုမျိုးသုံးရင်အဆင်မပြေပါဘူး font size ဆိုတာက drawing တစ်ခုထဲမှာ font size တစ်ခုတည်းရှင်းရှင်းလင်းလင်းရှိတာပိုကောင်းပါတယ်ကိုက Arial သုံးရင်အကုန်လုံးကို Arial ပဲသုံးပါ regular ပဲကျမတို့သုံးပါတယ်5တွေပါရင်မသုံးပါဘူး drawing မှာအဲ့တော့ကျမကဒီမှာ14ဒီမှာ4လက်မှာ set current yeah close လုပ်လိုက်ပါတယ်အဲ့တော့ကျမက T ဆိုပြီးကျမစာရိုက်ပါတယ်ဒီဆိုရက်လိုက်တယ်မှာ1 4ဆိုပြီးတော့ဒီမှာ auto 4လက်မှာဝင်ပါတယ်နော်သူ့ရဲ့ drawing မှာဒီဟာလေးကဘာအဆင်ပြေလဲဆိုကျမတို့ဘိုးလုံးချင်တဲ့ဒီမှာတစ်ခါလေးလုပ်လို့ရတယ်စောင်းလို့ရတယ် analyze လုပ်လို့ရတယ်ဒါကြီးအကုန်အဆင်ပြေလို့လုပ်လို့ရပါတယ်အဲ့တော့ကျမကဒီကနေပြီးတော့သုံးပါတယ်အဲ့မှာမှဒီမှာ1 4ဆိုတာပေါ်လာပါပြီကျမနှစ်ခုခေါ်ထားလို့ပေါ့နော်ကျမနောက်တစ်ခုက AutoCAD okay လုပ်လိုက်တယ်ပြီးရင်ကျမကနောက်ထပ်တစ်ခုပေါ့နော် format ထဲက text style ဒါတော့ကိုယ့်အကိုလုပ်ထားပါ new ခေါ်တယ်16ဆိုပြီးတော့ကျမခေါ်လိုက်ပါတယ်16ဆိုတဲ့ဘောကဒီမှာ6လက်မှလောက်ပါပါဒါပေမဲ့ကျမဒီဟာကိုမေ့ပြီးတော့မလုပ်လိုက်မိဘူးเนาะဒီ16ကိုတော့လုပ်လိုက်တယ်6လက်မှမပြောင်းလိုက်ဘူးကျမတီးလို့ရိုက်ပါတယ်ဒီမှာ4လက်မှပဲဖြစ်နေပါတယ်တကယ်လို့ဒီမှာ4လက်မှပဲဖြစ်နေဒီမှာပြောင်းရင်ရလားဆိုဒီမှာပြောင်းရင်ဟိုဘက်မှာနောက်တစ်ခါ16ဆိုရင်ဒီမှာပဲ4လက်မှပဲဖြစ်နေပါလိမ့်မယ်အဲ့တော့ကိုကမေ့သွားပြီဆိုရင်ဒီမှာပြန်ပြီးတော့ပြန်သွားပြင်လို့ရပါတယ် format ထဲကနေ text style တစ်ခါလေးဒီမှာပဲပြင်ပါ default ရအောင်ပေါ့နော် set current လုပ်တယ် yes လုပ်တယ် close လုပ်ပါတယ်အဲ့တော့ t under ဆိုရင်ကျမတို့ဒီမှာစာရိုက်မယ်ဒီမှာဆိုရင်6လက်မှာသူ့ရဲ့နာမည်က16အဲ့တော့ AutoCAD entry အဲ့တော့ကျမကဒီလိုလေးဖြစ်နေကျမကတဒန်းနဲ့ထားနေတာဘာဖြစ်လို့ဆိုတော့ဒီ ruler လေးကတူနေလို့ပါကျမတို့ ruler ကိုဆွဲထုတ်လို့ရပါတယ်နောက်တစ်ခုဒါနဲ့ကွာလေးကျမထပ်ပြောပေးမယ်เนาะကျမနောက်ထပ် t under ဆိုပြီးကျမစာရိုက်ပါတယ်ပြီးရင်ကျမ under ခောက်ပါတယ်ဒါကျမရဲ့ paragraph ပေါ့เนาะကျမ paragraph နဲ့စာရိုက်လိုက်ပါတယ် okay လုပ်ပါတယ်အဲ့တော့ဒီမှာတော့ paragraph နဲ့စာရိုက်ပြီးတကြောင် under ခောက်လိုက်တာနဲ့သူကတကြောင်ကြီးစီပဲသွားပါတယ်တီနဲ့ဒီ test နဲ့ရိုက်လိုက်တဲ့အချိန်မှာ multi test နဲ့က paragraph တစ်ခုလုံးသွားပါတယ်เนาะအဲ့တော့ကျမတို့ကmove လုပ်ရင်လည်း paragraph တစ်ခုလုံးတစ်ခါလေးတန်းသွားပြီးတော့လုပ်လို့ရပါတယ် under okay ကျမဒါလေးကို h နဲ့ h pro လုပ်ကြည့်မယ်เนาะ h အဲ့ command တွေကကျမအရှိမပြောပြပါပြီ h under ဆိုပြီးတော့ under ခောက်ပါတယ် h pro လုပ်လိုက်ရင်တော့ paragraph တစ်ခုချင်းပြီးသွားပါတယ်ဒါပေမဲ့ကျမတို့ h pro လုပ်လိုက်တယ်เนาะဒါလေးparagraph တစ်ခုချင်းစီတော့သွားပါတယ်။ဘာပြောင်းသွားလဲဆိုတော့ကျမတို့ကဒါကရှုပ်သွားမှာဆိုတော့เนาะဒါကကျမတီနဲ့ရိုက်ထားတာဒါတွေက AutoCAD ဆွဲထားရဒီတီနဲ့ရိုက်တဲ့ဥထာကြီးကကျမတို့ဒါကိုဆက်လက်မှတ်လိုက်ပြီဆိုရင်အပေါ်က ruler ပါလာတယ်။ပြင်ဒီမှာတန်းပြင်လို့ရပါတယ်။အဲ့တီနဲ့ရိုက်လိုက်တဲ့ဟာတွေကို multi task တွေကိုကျမက paragraph လုပ်ပြီးတော့မှ export ပြန်ခွဲလိုက်ပြီဆိုရင်ဒါတွေကဒီတက်လို့ပုံစံမျိုးဖြစ်သွားပါပြီ။နော်ဒီတက်လို့ပုံစံမျိုးဖြစ်ပြီးအပေါ်ကနေ ruler ပိုင်းမပါတော့ပါဘူးအဲ့တော့ကျမတို့ကဒါကိုသွားချင် control 1နဲ့ property ကြည့်လို့ရပါတယ်ဒီမှာ6လက်မှာနော်ဒါကတော့ export လုပ်လိုက်လို့ဒီလိုပုံစံလေးဖြစ်သွားတာပေါ့နော်အဲ့တော့ကျမဒီနေ့သင်တာလေးကတော့ဒီ multi tab လေးနဲ့ဒီ tab ကလေးပါအဲ့တော့ကျမရဲ့သင်နေ့သင်ခန်းစာလေးတော့ကျမတစ်လောက်နဲ့ရက်လိုက်ပါမယ်အားလုံးကျေးဇူးတင်ပါတယ်